ကျွန်တော်ကျွန်တော်ဒီနေ့ဒီဝက်လက်ကိစ္စကကျွန်တော်ဒီနေ့မှာရက်သွားလို့မရဘူးเนาะကျွန်တော်ခုနကဘိုင်နေမ်နေလဲကျွန်တော်တင်ပြထားတာတွေကိုပြီးသူကိုကျွန်တော်တင်ပြပြီးပြီเนาะကျွန်တော်ဝင်ကြီး3ယောက်ရှိရနေတဆင့်သွားပြီးတော့ပြောထားတယ်เนาะနှုတ်ကတိတွေလဲကျွန်တော်ရထားတယ်အဲ့တော့ဒါတွေကိုကျွန်တော်အတည်ပြုတဲ့အနေနဲ့ကျွန်တော်ပြီးသူတွေကိုကျွန်တော်ဒီနေ့တင်ပြတယ်เนาะတင်ပြတယ်ဦးအောင်မျိုးမင်းကိုကျွန်တော်ပြောတယ်ဒေါက်တာဇော်ဝေစုကိုပြောတယ်ဒေါက်ခင်မမမျိုးကိုပြောတယ်တို့3ယောက်ကနေတဆင့်ကျွန်တော်တင်ပြထားပြီးသားเนาะဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့မြေပြင်ကိုဓာတ်ရိုက်စစ်စစ်မှုလုပ်တယ်တို့ကရန်သူကိုเนาะကျွန်တော်တို့ကမောင်းချမှရမှာတပိတ်မောက်ဆန္ဒပြယုံနဲ့ရန်သူကမစင်ဘူးအခုတို့တွေတို့တွေပေးဆက်မှုတွေကြောင့်ပေးဆက်မှုတွေကြောင့်ရန်သူကတော်တော်ကိုအထိနာနေပြီเนาะရန်သူကတက်ပြက်တယ်အဲ့ဒါအမှန်တရားပဲတော်တော်ကိုတက်ပြက်တယ်ပျော့ပျော့ပြုံးပြက်ပြေးပြီးတော့เนาะဖြစ်နေပြီတို့တွေရန်သူစစ်ခွေးတွေတိုက်တိုင်းရှုပ်တက်တိုင်းပြက်เนาะရှေ့တန်းမှာခွေးတွေဝက်တွေတေးပြီးခွေးလိုဝက်လိုပြေးပြီးတော့ခွေးလိုဝက်လိုဖန်ခံနေရတယ်เนาะတိုက်ပွဲဖြစ်လိုက်ပြီဆိုလို့ရှိရင်တို့တွေမာလကီးယားသွားတယ်ဂီလန်နာသွားတယ်ဒုက္ခိတဖြစ်သွားတယ်နေတော့မဟုတ်တက်ပြက်တယ်လို့အခုဆိုရင်ကျွန်တော်တို့လေတက်ကကောင်းနေပါเนาะအခုရေတက်လေတက်ကကောင်းနေเนาะအခုလက်ရုံးကကောင်းနေအများကြီးပဲလေရှေ့တန်းကိုလွတ်နေရတယ်ဘလောက်ပဲလွတ်လို့အဲ့ကောင်တွေအကုန်လုံးရှေ့တန်းရောက်တာ ਨੇ တိုက်တိုင်းရှုပ်တက်တိုင်းပြက်ခွေးပြဝက်ပြေးပြီးတော့ခွေးလိုဝက်လိုတေးပြီးတော့ခွေးလိုဝက်လိုအဖမ်းခံနေရတယ်ဒါဒီအမှန်တရားပဲโอเคဒီလိုအောင်ပွဲတွေရဖို့ဆိုတာကအလဲကားတော့မရအောင်အသက်တွေဘဝတွေသွေးတွေချွေးတွေနဲ့ပြီးဆက်နေရတာအဲ့တော့နံပါတ်1ကျွန်တော်တို့ထောက်ဖို့လုပ်ဖို့เนาะကျွန်တော်လှုပ်ဖို့ကူဖို့ပြီးသူတွေစဉ်းစားမယ်ဆိုရင်ဒီအချိန်မှာအလုံးထက်အရေးကြီးဆုံးသည်ဂျန်စီတိုက်ပွဲဝင်နေတဲ့သူတွေဖြစ်တယ် PDF တွေဖြစ်တယ် LDF တွေဖြစ်တယ် UG တွေဖြစ်တယ်အဲ့တော့ကျွန်တော်ထပ်ပြောမယ်UG နံပါတ်1နံပါတ်2 LDF နံပါတ်3 PDF နံပါတ်4တပ်တွဲတပ်ဖွဲ့ဝင်တို့ဒိုင်းသားလက်နက်ကတပ်ဖွဲ့တွေသူတို့တွေဖြစ်တယ်ဘာကြောင့်လဲကျန်တဲ့လူတွေကဘဝပေးရတယ်သူတို့ကအသက်ပေးရတာဒါပြင်သူတို့ကအဲ့လိုအသက်ပေးပြီးတော့အသက်ကိုရင်းပြီးတော့တိုက်ပွဲဝင်ပြီးတော့မောင်းမချရင်ဟိုကမအားလကဘယ်တော့မှမစင်ဘူးအဲ့တော့ကျွန်တော်ကအရင်ဆက်လိုက်တော့ဒါအရေးကြီးဆုံးမယ်ဒါကြောင့်မလို့သူတို့ကိုကျွန်တော်တို့ထောက်ပလို့ရမယ်ကာကွယ်ရမယ်စောင့်ရှောက်ရမယ်ဟုတ်ပြီဆိုတော့ကျွန်တော်နောက်တစ်ခုထပ်ပြောချင်တာဒီအပိုင်းမှာအားလုံးပဲသိတဲ့အတိုင်းပဲเนาะကျွန်တော်တို့တောင်ပိုင်းငကားပေါ့ဗျာเนาะအပါဝင်ပေါ့เนาะကျွန်တော်တို့လေးစားချစ်ခင်ရတဲ့လူငယ်လေးတွေပါသူတို့တွေဆိုလို့ရှိရင်အတကငယ်ငယ်လေးတွေရှိသေးတယ်ထိုင်းမှာမင်းဆောင်မှာသွားပြီးတော့ဆေးကုတဲ့ဆေးကုတဲ့ဟာကိုထိုင်းလာဝကဖမ်းတယ်ပြီးတော့ BGF လက်ကိုအပ်တယ် BGF ကဖမ်းတယ်တပ်ပလိုက်တယ်ဆိုတော့ကျွန်တော်တို့ကြားတာ၃ယောက်စလုံးလည်းအသက်ခံရတယ်လို့ကြားတယ်လို့တယောက်တော့ချက်ချင်းပေသွားပြီးတော့နောက်နှစ်ယောက်ကစစ်ခွေးတွေလက်ထဲမှာလို့လည်းကြားတယ်ဆိုတော့ကြားတာကတော့အမျိုးမျိုးပဲ၃ယောက်စလုံးအသက်ဆုံးရှုံးသွားတယ်လို့လည်းကြားတယ်နော်ဆိုတော့ဘယ်ဟာအမှန်လဲတော့ကျွန်တော်တို့လည်းသိချာမသိနိုင်ဘူးသို့တော့အသက်ဆုံးရှုံးသွားတယ်နော်တောင်ပိုင်းငကားဆိုအသက်လေးကလည်းငဲငယ်လေးတော့သူအမှန်တရားတော့ကို तू မျက်နှလုံးအားကြည့်လို့ live ပေါ်မှာလက်ခဏနဲ့ live တက်ပြောတဲ့လူငယ်လေးနော်တကားတကယ်ကိုဗျာသူတို့ရဲ့ဓာတ်ပုံကြည့်လိုက်တော့တကယ်ကိုနုနုဖက်ဖက်ထွတ်ထွတ်ချောချောလေးတွေလူရည်မွန်လေးတွေပညာတတ်လေးတွေကြီးပဲအကုန်လုံးတော်တော်သစ္စာပေါက်လောက်ကောင် BGF နဲ့စစ်ခွေးတွေရဲ့လက်ထက်မှာထိုင်းလာဝကလက်ချက်နဲ့ကြဆုံးသွားတယ်ကျွန်တော်တို့ပူဆိုးရတယ်ပြီးခဲ့တဲ့နေ့ရက်ကအာရန်ကိုစိတ်ထဲမကောင်းဖြစ်ရတယ်အဲ့လိုမရဘူးနေလို့မရဘူးကျွန်တော်တတော့ကိုစိတ်ထိခိုက်ရတယ်เนาะစိတ်ထိခိုက်ရစိတ်ထိခိုက်ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြခြင်းလာဆိုတော့ဒီပေါ်မှာကျွန်တော်တို့မခံမရနိုင်ကြဘူးလေเนาะပြီးသူတွေအကုန်လုံးကတော်တော်လေးကိုဒေါသလည်းထွက်ကြတယ်เนาะဒေါသလည်းထွက်ကြတယ်နောက်တစ်ခါကျတော့ကျွန်တော်တို့ယူကျုံးမရလည်းဖြစ်ကြတယ်เนาะไทสตักก็เปลี่ยนพูดได้แล้วจ้ะนะဟုတ်တယ်အဲ့တော့ဒီမှာကျွန်တော်တို့ကစဉ်းစားစရာဖြစ်လာပြီเนาะไทสตักက
ကျွန်တော်တို့ဒီကိုပြန်ပို့ရင်အသက်ခံရမယ်ဆိုတာသိရသားနဲ့လောက်တာလေတတော်ကိုစွစွဝဝပေါ့နော်တတော်ကိုစွစွဝဝစွစွဝဝနော်စွစွဝဝစွစွဝကျွန်တော်တို့ခံရတယ်ပေါ့ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒီ live ကနောက်ပိုင်းမှာကျွန်တော် NGO အစိုးရနဲ့ပြည်သူကိုကျွန်တော်လည်းနည်းနည်းအကြံပြုတင်ပြဆွေးနွေးချင်တာလေးရှိတယ်နော်ဆိုတော့ဒီတဲ့နဲ့ပတ်သက်ပြီးဘာမှ VJ မှာလည်းတင်ထားပါတယ်နော်တခါခုနကကျွန်တော်တင်ပြခဲ့တဲ့ကျွန်တော်တို့ဒီစစ်ကောင်စီကဖမ်းထားတဲ့เนาะဒဇာကန်၅ခုကယ်ဆယ်ဖို့ကြိုးစားဝက်လက် PDF 9ဦးကြဆုံးဆိုတာကိုလည်းဗမာ VJ ကလွန်ခဲ့တဲ့9နိုင်ကတင်ထားတာရှိတယ်။ဆိုတော့ကျွန်တော်ခုနကတင်ပြခဲ့တဲ့ Jesus Special Task Force ပေါ့เนาะဝက်လက်ဆိုတော့သူတို့တွေအကြောင်းလဲဖတ်လို့ရတယ်။အဲ့တော့ကျွန်တော်ဒီနေရာမှာတင်ပြချင်တာကเนาะကျွန်တော်တို့လူငယ်တွေဂျန်စီးတွေပိတ်ဆက်နေရတယ်။ပိတ်ဆက်နေရတယ်เนาะပြစ်စနေရတယ်ကျွန်တော်တို့ရန်သူကလည်းเนาะကောက်ကြည့်ရုပ်မှာဆင်းလဲစွာနဲ့ဤဘုံစုံနဲ့လုံနေကြတယ်เนาะလုံနေကြတယ်အဲ့တော့အဲ့ဒီပေးဆက်လိုက်ရတဲ့ပုံမှာကျွန်တော်တို့ဒေါ်လာကြီးရဲဘော်တွေကမခံမြန်းနိုင်လို့ရွှေကုတ်ကိုကျွန်တော်တို့ BGF Sky တွေကိုတိုက်တယ်တိုက်တဲ့အခါကျတော့စစ်ခွေး85កောင်ဒါစီးရင်ဝင်အင်းဝင်เนาะ ဘူအစီဝါတို့တပ်ဖွဲ့ကထုတ်ပြန်တယ်လို့ပြောပါတယ်เนาะ Lion Battalion ကထုတ်ပြန်တယ်လို့ပြောတယ်ဂီလာနာတွေဒုခိတာတွေမပါသေးဘူးနော်၃ယောက်ပေးဆက်လိုက်ရတဲ့အတွက်ကျွန်တော်တို့သွေးကြွေးပေါ့ဗျာနော်ဒါပေမဲ့ဗျာသူတို့ဘက်ကအကောင့်300,000နဲ့ကျွန်တော်ဘက်ကတယောက်နေတော့မတန်ဘူးဗျာနော်ကျွန်တော်ရဲဘော်တယောက်တော့မှကျွန်တော်တို့အဆုံးရှုံးမခံနိုင်ရအောင်နော်အဲ့တော့ခုနကဝက်လက်ကဂျီဇက်လေးတွေအသက်ပေးဆက်ရတယ်ခုနကဟိုမှာမြဝတီမှာခုနကျွန်တော်တို့ဂျီဇက်လေးတွေနော် Local PDF တွေနော်ခုနကဆိုလို့ရှိရင်ဒါ Line Battalion ဆိုတာ Local PDF တွေနော်သူတို့တွေတိုင်းဒေသနဲ့ကြက်ဖွဲ့နဲ့ပူးပေါင်းပြီးတော့လုပ်နေတဲ့အဖွဲ့တွေသူတို့တွေဆိုလို့ရှိရင်လည်းပေးဆက်နေရတယ်။ဒါကြောင့်မလို့ကျွန်တော်ဒီနေ့တင်ပြချင်တာကမြေပြင်ကိုဓာတ်ရိုက်ဆီးဆင်းမှုတွေအရင်ပဲအရေးကြီးတယ်။အဲ့ဒါကိုကျွန်တော်ပြောချင်တာ။မြေပြင်ကိုဓာတ်ရိုက်ဆီးဆင်းမှရန်သူကိုကျွန်တော်တို့နှွာလို့ရမယ်။နော်မြေပြင်ကိုဓာတ်ရိုက်ဆီးဆင်းမှုအရင်အရေးကြီးတယ်။အဲ့တော့ကျွန်တော်တို့ကမြေပြင်ကိုဓာတ်ရိုက်ဆီးဆင်းတဲ့အတွက်နော် NGO မလူအောင်မပြောဘူး။ NGO လည်းကူလူနော်ထောက်ဖို့လို့ရတယ်။နော်တော့မြေပြင်ကိုတော့မသွားနဲ့ဆိုတဲ့ဟာမျိုးတော့မပြောပါနဲ့အဲ့တော့တချို့ကျွန်တော်တို့ထောက်ဖို့တည်းကျွန်တော်ဒီနေရာကနေပြီးတော့တင်ပြခြင်းတယ်ကျွန်တော်တို့မြေပြင်မှာရှိတဲ့တပ်ဖွဲ့တွေကိုမင်းတို့ NGO အောက်ကလားဆိုပြီးတော့မေးပြီးတော့မှ NGO အောက်ကမဟုတ်ရင်တော့ငါတို့မလူဘူးထောက်ဖို့မလုပ်ဘူးလို့ပြောမဲ့အစားကျွန်တော်တင်ပြခြင်းတာကခင်ဗျားတို့ NGO မှာ registration လုပ်ထားလားမှတ်ပုံတင်ထားလားအဲ့လောက်ပဲမေးပါနော်NUG မှာမှတ်ပုံတင်ထားတဲ့ registration number ရှိတယ်ဆိုလို့ရှိရင်ထောက်ပို့လုပ်ပေးပါဒါမှမဟုတ်ဘူးเนาะတို့မေးလိုက်လို့ဟုတ်ပြီ NUG အစိုးရကလမ်းပြီးတော့ registration လုပ်ထားတယ်ဒါပေမဲ့စာလည်းမပြောင်းဘူးအကြောင်းလည်းမကြားဘူးဆိုလို့ရှိရင်တော့တို့ကိုစိုးရကူပြန်ပေးဒီမှာကျွန်တော်တို့ဒီအဖွဲ့ကပြောတယ်အဲ့တော့ဖြစ်ရမှာက NUG ကလည်းဒါနဲ့ပတ်သက်ပြီးတော့ liaison officer ရှိရမယ် coordinator ရှိရမယ်ဆက်သွယ်ရေးညှိနှိုင်းဆောင်ရွက်ရေးเนาะဆက်သွယ်ရေးမှုညှိနှိုင်းဆောင်ရွက်မှုရှိရမယ်ဗျเนาะဘာကြောင့်လဲဆိုတော့ကျွန်တော်ကြားတဲ့လောက်ကဖောင်ဖြည့်ဆိုလို့လည်းဖောင်ဖြည့်တယ်ဆက်သွယ်ပါဆိုလို့လည်းဆက်သွယ်တယ်ဒါပေမဲ့အကြောင်းမပြန်ကြဘူးလို့ပြောတယ်เนาะအကြောင်းမပြန်ကြဘူးလို့ပြောတယ်တော့ဘလောက်ပဲ register လုပ်ဖို့조사တော်တော်နဲ့မဆက်သွယ်ဘူးတခါတည်းကြာရင်ဟောက်တာဟိန်းတာတွေလည်းခံရသေးတယ်ပြောတယ်အဲ့တော့ဒါတွေကမာရွင်းနဲ့အလေးချင်းနဲ့အပြုတ်မှုတွေဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဝင်ကြီးချုပ်ကြီးနဲ့သမရကြီးနဲ့ဝင်ကြီးချုပ်ကြီးကိုကျွန်တော်တင်ပြချင်တာကဒီကိစ္စကိုတော့ဝင်ရောက်ကင်ကြွယ်ပြီးတော့เนาะ liaison officer တွေ coordinator တွေထားဖို့လိုတယ်เนาะအဲ့တော့ထောက်ဖို့ရဲဘော်တွေအနေနဲ့လေเนาะမင်းတို့ NUG အောက်ကလာလို့မိမဲ့အစားဟုတ်ပြီမင်းတို့ KIA နဲ့အဆက်အသွယ်ရှိလား KNU နဲ့ registration လုပ်ထားလားချင်းနဲ့ registration လုပ်ထားလား KNU နဲ့ registration လုပ်ထားလားဒါမှမဟုတ် NUG မှာ registration လုပ်ထားလားနော်မှတ်ပုံတင်ထားလားလို့မေးလုံလောက်ပြီလို့ကျွန်တော်ယူဆတယ်နော်ဘာကြောင့်လဲဆိုတော့တခါတည်းကြလို့ရှိရင်ကိုယ့်ဘက်ကဘလောက်လှုပ်ချင်လှုပ်ချင်သူတို့ဘက်ကအကြောင်းမပြန်တာရှိတယ်သူတို့ဘက်ကဥစားမတုံ့ပြန်နိုင်တာရှိတယ်လို့ကိုယ့်ဘက်ကလည်းမလှုပ်နိုင်တဲ့အနေအထားရှိတယ်တိုက်ပွဲဝင်နေရတယ်ဖုန်းမမတက်နိုင်ဘူးဒါမှမဟုတ်ရှင်အင်တာနက်မမိဘူးဒါမျိုးတွေလည်းရှိတဲ့အခါကြတော့နော်ကျွန်တော်တင်ပြချင်တာကတော့ဟို NUG အောက်ကမဟုတ်ရင်မလှူဘူးထောက်ဖို့မလုပ်ဘူးဆိုရင်တော့ကျွန်တော်ဒေါ်လာရေးကိုသင်းသက်တယ်လို့ပဲအဲ့တော့ဘယ်လိုသဘောမျိုးဖြစ်သွားလဲဆိုတော့ကျွန်တော်ဆန္ဒပြတဲ့အချိန်မှာမင်းက
ဟို NLD ကလာเนาะ NLD မဟုတ်ရင်စန္ဒမပြနဲ့လို့မီးသူလို့ဖြစ်သွားလိမ့်မယ်เนาะကျွန်တော်ဒါမြင်သာထင်သာအောင်လို့ကျွန်တော်ပြောပြတာအဲ့တော့ကျွန်တော်တို့ဒီစန္ဒပြတဲ့အချိန်မှာလဲ NLD ဟုတ်ဟုတ်မဟုတ်စန္ဒပြခဲ့တယ်လို့เนาะစန္ဒပြတာဒီဘလို့ဖြစ်မှဘယ်ပါတီဝင်မှဆိုပြီးတော့တရားဝင်တာမဟုတ်အဲ့အချိန်တုန်းကဆိုတချို့တော့ကျွန်တော်တို့လွတ်တော်ကုသလေးဆိုပုံနေတာပဲကျွန်တော်တို့သိနေတာပဲအခုချိန်ကြီးလဲဟိုပုံနေတဲ့လူတွေတော်လိုင်းမှာလုံးဝမပါတဲ့လူတွေငြိမ်နေတဲ့လူတွေအများကြီးရှိတာပဲကျွန်တော်တို့သိတာပဲအဲ့တော့ကျွန်တော်တို့ကဒီဘောင်တစ်ခုအောက်မှာပွားပြီးတော့လုတ်လိုက်လို့မရဘူးဗျเนาะစီးလုံးညင်ရွေးဆိုတာကဟိုဘန်နာတစ်ခုအောက်မှာဘောင်တစ်ခုအောက်မှာအုတ်ထုပ်တစ်ခုအောက်မှာခေါင်းစည်းတစ်ခုအောက်မှာတွားပြီးတော့အကုန်လုံးသိမ်းကြုံပြီးထည့်တာမဟုတ်ဘူးစီးလုံးညင်ရွေးတသန်နေဆိုတာကအတန်ကြီးအောင်ညိတာကျွန်တော်တို့ဟိုပတ်ဟိုမြမစံဝိုင်းနေတွေ့တယ်မလားမြမစံဝိုင်းနေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီပတ်လုံးလေးတွေပြတီးတာမဟုတ်ဘူးပတ်မကြီးတစ်ခုတည်းတီးတာမဟုတ်ဘူးလင်ငွေတစ်ခုတည်းတီးတာမဟုတ်ဘူးဝါလကုတ်တစ်ခုတည်းတီးတာမဟုတ်ဘူးနော်အကုန်လုံးကိုပြိုင်တူတစ်ပြိုင်တည်းတီးတာအတန်ကြီးအောင်ညှိတာအဲ့တော့တမျိုးတည်းတီးရင်တော့တော်တော်နဲ့ထွက်ရင်နားထောင်လို့မကောင်းဘူးအဲ့တော့အကုန်လုံးစုပေါင်းပြီးတော့နော်တစ်ပြိုင်တည်းကိုတီးတဲ့အခါကျတော့အတန်ကြီးအောင်လို့ကိကအောင်လုတ်တဲ့အခါကျတော့အတန်ကကျွန်တော်တို့မြမဆိုင်ဝိုင်းဆိုလို့ရှိရင်လည်းနားထောင်လို့ရန်ကောင်းတယ်ထိုနည်းတူသောပဲကျွန်တော်တို့ကတသန်နဲ့ညီဆိုတဲ့ဟာမှာကျွန်တော်တို့ကဒါဆိုဒါပဲတိတ်ဆိုတိတ်ပိတ်ဆိုပိတ်အိတ်ဆိုအိတ်ဆိုတဲ့ပုံစံမျိုးသသွေးတသန်တမိတ်မဟုတ်ဘူးเนาะခေါင်းစက်တစ်ခုရဲ့အောက်ကိုသွားမှာမဟုတ်ဘူးเนาะအကုန်လုံးအတန်ကြီးအောင်ညှိတယ်ဆိုတော့ကင်းညှိတာကိုပြောတာအဲ့ဒါကိုညီညွတ်ရေးလို့ပြောတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့အန်ယူဂျီအောက်ကမဟုတ်ရင်မပေးဘူးဆိုတဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဒေါ်လာရေးကိုသင်းသက်တယ်လို့ဖြတ်သွားလိုက်မယ်အဲ့တော့ဒေါ်လာရေးကိုရှင်းသာအောင်မြင်ဖို့ဆိုလို့ရှိရင်တကယ်တကယ်တော့ရန်သူနယ်မြေထဲမှာရှိပြီးတော့ရန်သူကိုလက်တွေ့တိုက်ပွဲဝင်နေတဲ့မြေပြင်ကတပ်ဖွဲ့တွေကိုကျွန်တော်တို့ထောက်ဖို့လုပ်ဖို့လိုတယ်အဲ့တော့ဒီကမ္ဘာလုံးမှာရှိတဲ့ fundraiser တွေတည်တော်၎င်းเนาะပြည်တွင်းပြည်ပမှာရှိတော့ကျွန်တော်တို့တဦးချင်းအလူရှင်တွေတော်၎င်းကိုကကြည့်ပြီးတော့ယုံကြည်စိတ်ချရတယ်ဆိုလို့ရှိရင်ဓာတ်ရိုက်ချိတ်ဆက်ပြီးတော့ကူပေးကြပါလှူပေးကြပါလို့ကျွန်တော်ဒီနေရာကနေပြီးတော့တက်တွန်းလို့ဆိုကြပါတယ်เนาะအတော့အခုကျွန်တော်တင်ပြသွားတာ generation Z တွေပေါ့ဗျာရေရဲတောက်တွေပေါ့တခါမျိုးပြတွေမှာဆိုလို့ရှိရင်လည်းကြည့်ကြည့်လိုက်ရန်ကုန်မြို့ကိုကြည့်မလားเนาะကျွန်တော်တို့ပျောက်ကြားတပိတ်တွေနှွဲတယ်သူတို့တွေအသက်ကိုဖတ်နဲ့ထုတ်ပြီးလုပ်နေကြတာမျိုးပြပျောက်ကြားတွေဆိုလို့ရှိရင်လည်းအသက်ကိုဖတ်နဲ့ထုတ်ပြီးတော့လုပ်နေကြရတယ်နော်မင်္ဂလာရုံလေးစိတ်ကို short တိုက်တုံးနေနဲ့ပြစ်လိုက်တယ်ဆိုတာကျွန်တော်တို့ကြားတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အဲဝမ်သာဂုဏ်ယူရတယ်ရန်သူရဲ့လေရင်စီလောင်ကန်နေလဲထိတယ်လို့ကျွန်တော်တို့ကြားတယ်ဒီပုံမှာလည်းအားရစရာရှိတယ်လို့အခုရက်ပိုင်းမှာနေရာအနက်မှာကင်းနီမှာဆိုလို့ရှိရင်လည်းနှွာလိုက်တယ်နည်းနည်းတော့မဟုတ်ယာကြီးကနန်းကရန်ပီနီမှာဆိုလို့ရှိရင်လည်းနှွာလိုက်တယ်ယာကြီးကနန်းအဲ့တော့မြမပီအနက်မှာတော့ကျွန်တော်တို့ပွဲတယ်နော်ဇက်တိုက်ကြီးတွေဖြစ်နေတယ်နော်ရှိုးတွေဇက်တိုက်ကြီးတွေဖြစ်နေတယ်အဲ့တော့လက်တွေ့တိုက်ပွဲဝင်နေတဲ့ဒေသမှာတိုက်ပွဲဝင်နေဆိုကြရထိခိုက်ဒဏ်ရာရတဲ့ပုံစံတွေရှိတယ်เนาะကုံသွားတဲ့ကြီးတွေပြန်ဖြစ်ရတာရှိတယ်ဒါကြောင့်မလို့တိုက်ပွဲဝင်တော့အောင်ပွဲရတဲ့ခါကျဟေးအိတ်ဆေးလေးဆိုပြီးတော့ပြည်သူတွေအားရှိတယ်လို့ပဲတစ်ဖက်မှာလည်းဒဏ်ရာရတဲ့ရဲဘော်တွေကိုကုညီကာကွယ်ပေးဖို့စေကုသပေးဖို့เนาะဒါတွေကိုကျွန်တော်တို့လှုပ်ဆောင်နိုင်ဖို့သိအရေးကြီးပါတယ်เนาะဒီအတွက်ကလည်းပတ်စံကိုအရင်တီးပြီးလောက်ရတာဖြစ်တဲ့အတွက်ပြည်သူတွေအားလုံးကနံပါတ်1အရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့ရဲ့ Gen Z တွေတိုက်ပွဲဝင်နေတဲ့ရဲဘော်တွေကိုဓာတ်ရိုက်ထောက်ဖို့လုပ်ကြပါเนาะသူတို့အတွက်ကိုနံပါတ်1ဦးစားပေးလုပ်ကြပါလို့ကျွန်တော်တင်ပြချင်တယ်ဟုတ်ပြီအဲ့တော့ guna ကဖြစ်သွားတဲ့စိတ်မကောင်းစရာတည်းမှာเนาะဆိုတော့တောင်ပိုင်းနဂါပေါ့ဗျာเนาะတောင်ပိုင်းနဂါသူတို့သုံးယောက်ပေါ့เนาะသူတို့သုံးယောက်အရန်ကိုစိတ်မကောင်းဖြစ်ရတယ်တတော့ကိုတတော့ကိုစိတ်မကောင်းဖြစ်ရတယ်ဆိုတော့မဲဆောက်ကိုစီးသွားခုတယ်ထိုင်းစစ်တပ်ကဖမ်းတယ် BGF တံကိုလွှဲပြေးလိုက်တယ်အဲ့တော့ BGF က Border Guard Force လေသူတို့ကသက်စပေါက်တွေဖြစ်တယ်เนาะသူတို့တွေဒီစစ်ကောင်စီနဲ့ဘောင်ခဲဆက်ဆက်စစ်တပ်နဲ့ပေါင်းပြီးတော့မကောင်းတာမှန်သမျှလှုပ်ရှားနေတယ်စီပွားရေးကိုလှုပ်ရှားနေတယ်အဲ့ဒီမှာရွှေကုတ်ကမျိုးသစ်ဆိုပြီးတော့မြဝတီဘက်မှာเนาะအမမျိုးသစ်တီးပြီးတော့เนาะတရုတ်ကမာဖီးယားတွေနဲ့ပေါင်းပြီးတော့เนาะလောင်ကစားတွေเนาะကာစီနိုတွေเนาะအဆုံအဆုံပြားအကုန်လုံးလုတ်တယ်ပြားစေးပါညာအကုန်လုတ်တယ်ပြားအဲ့ဒီကနေငွေငွေကောင်းပြီးတော့เนาะသူတို့တွေကဝိသမလောဘပေါ့เนาะ
အဓမ္မနည်းနဲ့တို့ရချမ်းသာနေကြတယ်ဆိုတော့အဲ့မှာနော် BGF ကဖမ်းသွားပြီးတော့တပ်ပလိုက်တယ်ပေါ့ဗျာနော်အဲ့မှာကိုဒီဟ38နဲ့ကိုထက်နေဝင်32နဲ့စောဖြိုးလေးနဲ့16နဲ့နော်နော်တို့တွေကိုတပ်ပလိုက်တယ်တို့တရေရဆိုရင်တော့တို့က Lion Battalion Commando Special Force ကပဲနော်ဆိုတော့ကျွန်တော်တို့မြမလူဦးတော်လေးအတွက်ကောနော်မြမပြည်လွတ်မြောက်ရေးအတွက်ကောနော်ကျွန်တော်တို့ Lion Battalion Commando Special Task Force အတွက်ကောကျွန်တော်တို့တံပိုးဖြတ်လို့မရတဲ့ဆုံးရှုံးမှုအကြီးကြီးတွေပါနော်ဆုံးရှုံးမှုအကြီးကြီးတွေပါဆိုတော့ဒီပေါ်မှာမေးစရာမေးခွန်းလေးရှိတယ်အဲ့မေးစရာမေးခွန်းကဘာလဲဆိုတော့ကျွန်တော်တို့ရဲဘော်တွေဒဏ်ရာရရင်နေမကောင်းဖြစ်ရင်စေကုပေးဖို့ကျွန်တော်တို့ရဲ့နေမြေထဲမှာစေယုံစေကံမရှိဘူးလားအဲ့နံပါတ်နံပါတ်ကဒီလိုတွေဖြစ်လာရင်ဘာလုပ်မယ်ဆိုတော့ကြိုးစင်စီစဉ်ထားမှုမရှိဘူးလားနံပါတ်3ကတဆိုင်ရအစိုးရနဲ့နားလည်မှုမတိဆောက်ထားဘူးလားဒါကျွန်တော်ထွက်လာတဲ့မိကွန်းနေပါအဲ့တော့အသက်နဲ့ရင်းလိုက်ရပြီနောက်ထပ်မဖြစ်အောင်ကျွန်တော်တို့ precaution တွေယူရတော့မယ်သတိတွေထားရတော့မယ်ကြိုတင်ပြင်ဆင်မှုတွေလုပ်ကြရတော့မယ်နော်အသက်နဲ့ရင်းလိုက်ရပြီကျွန်တော်တို့တောင်ပိုင်းငကားတို့မတန်လိုက်တာဗျာနော်လူကိုခွေးတက်လိချင်း BGF ကတတ်တာနော်အဲ့လိုတတ်လို့ရအောင်လေကျွန်တော်တို့ထိုင်းစစ်တပ်ကသွားပြီးတော့ตนไล่တယ်ဗောဗျာသူတို့ကလာဝကမှုနဲ့ဖန်ဖန်ပြီးတော့နေဆက်မှာသွားတွန်เนาะသွားတွန်သွားတွန်ပြီးတဲ့အခါကျတော့အဲ့မှာ BGF ကဖမ်းမော်ဗျာเนาะအဲ့တော့ထိုင်းမာဖီးယားရဲ့တရုတ်မာဖီးယားရဲ့ BGF ကအကျိုးတူပူပေါင်းဆောင်ရွက်နေရရှိတယ်တခါတချို့ထိုင်းလွတ်တော်ကိုယ်စားလှယ်တွေပါတယ်လို့လည်းကျွန်တော်တို့ကြားတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့စီစဉ်ထားကြဖို့တော့လိုပြီဒါကဒီမြဝတီဘတ်တယ်မဟုတ်ကျွန်တော်တို့ပြည်တွင်းမှာเนาะကျွန်တော်တို့စကိုင်းဘတ်ကျွန်တော်တို့ကြားပါတယ်ဒဏ်ရာရရင်တခုခုကုဖို့တဖို့တွေကျွန်တော်တို့ခက်ခဲတယ်เนาะဒုက္ခတွေရောက်ကြရတယ်ဆိုတော့ကျွန်တော်တို့ကြားတယ်ကြားတယ်ဆိုတဲ့အခါကျတော့ဒါတွေကိုကျွန်တော်တို့ဘယ်လိုစီစဉ်မလဲဘယ်လိုစီစဉ်လုပ်ထားကြမလဲအဲ့တော့ဒါနဲ့ပတ်သက်ရင်တော့ဗျာကျွန်တော်တို့အခုလောလောဆယ် NUG အစိုးရရဲ့ဖွဲ့စည်းပုံအရဆိုရင်တော့နံပါတ်ရေးနံပါတ်1အရေးဆုံးတာဝန်ရှိတာကဝန်ကြီးချုပ်ကြီးနဲ့သမရကြီးပေါ့ဗျာနံပါတ်1ပေါ့နံပါတ်2တော့ကာကွယ်ရေးပေါ့ဗျာနံပါတ်3ကတော့နိုင်ငံသားရေးပေါ့နံပါတ်4ကတော့ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်မှုပေါ့နော်နံပါတ်5ကတော့ဗန္ဒာရေးပေါ့နံပါတ်6ကလူကယ်ပြန်ပေါ့ဗျာနော်ဆိုတော့တို့တွေနော်ကျွန်တော်တို့တာဝန်တော့အရှိဆုံးပေါ့နံပါတ်9ကတော့ကျွန်တော်တို့လူခွင့်ဝန်ကြီးပေါ့ဗျာနော်တို့တာဝန်ရှိတယ်လို့ကျွန်တော်တို့မြင်တယ်လက်ရှိဖွဲ့စည်းပုံရတကယ်တကယ်တော့ NUG အစိုးရဆိုတာ9ရောက်လောက်နဲ့ဖွဲ့ရင်ရတယ်ထားတော့ဖွဲ့ပြီးတာဖွဲ့ပြီးသွားပြီเนาะကြီးကြီးပဲကဲထားအဲ့တော့ခုနဝင်ကြီးများတောင်းဝင်ရှိတယ်ဆိုတော့ကျွန်တော်တို့ဒါကစီစဉ်ထားပြီးသားဖြစ်ရမှာပေါ့เนาะစီစဉ်ထားပြီးသားဖြစ်ရမှာပေါ့ကျွန်တော်ဒီလိုမြင်တယ်စေယုံစေကံကျွန်တော်တို့မရှိဘူးလားဒါမှမဟုတ်တို့တွေနဲ့ချိတ်ဆက်မှုမရှိလို့လားเนาะဒါကကျွန်တော်တို့ကြားပါတယ်ဗျာမဲဆောက်ကိုသွားပြီးတော့ဆေးကုကြရတယ်ဆိုတော့ခိုးကြောင်ခိုးဝတ်တွေကုကြရတာပါနော်နောက်ခိုးကြောင်ခိုးဝတ်နဲ့ကျွန်တော်တို့မြန်မာတွေကနေပြီးတော့ပဲလျှို့ဝတ်တွေပေါ့ဗျာ safe house တွေပေါ့နော်လှုပ်ထားတယ်ဆိုတော့ကျွန်တော်တို့ကြားပါတယ်သိပါတယ်ဗျာတချို့လည်းမျက်စိမိတ်ပေးထားတယ်ရှိတယ်ဆိုတော့ရေသိတယ်ဒါမျိုးတွေမလှုပ်ပေးနိုင်ဘူးလားပေါ့နော်ကျွန်တော်မိကုန်းနေရှိတယ်အဲ့တော့နောက်နောက်တော့ကျွန်တော်တို့ဗျာနော်လူကိုခွေးသက်လိချင်းမဖြစ်ရလေအောင်ဗျာတိုက်ပွဲမှာအာဇာနီပီတာဆိုတာကြဆုံးသွားတယ်ဆိုရင်လနချင်းညီလို့ဒူးတင်ကိုတင်တိုက်ရင်းနဲ့ကြွားရယ်ဆိုရင်လည်းကျွန်တော်ရည်ထုမနာတလောက်မဖြစ်ဘူးအခုကဝက်လက်ကဂျီဇက်တွေကလည်းလက်နက်မမြလို့เนาะအဲ့မှာဆိုရင်ဝက်လက်ပကပရှိတယ် AK47 နဲ့ကင်ပြီးတော့ကိုချင်းချင်းပဲเนาะကိုချင်းချင်းပဲသူတို့ကပါဝါပြနေเนาะအင်ဂျယ်လို့ခေါ်တယ်ကျွန်တော်တို့ခေါ်တော့เนาะအဲ့ဒါဘာလဲဆိုအိမ်ထဲမှာကျင်လို့ကိုချင်းချင်းပဲကျဲလို့အင်ဂျယ်လို့ခေါ်တယ်သူများလည်းဆိုလို့ရှိရင်ဖင်ပိတ်ပြေးတာပေါ့ဗျာเนาะအဲ့ဒါမျိုးတွေခေါ်တယ်အဲ့တော့ဝက်လက်ပကပဆိုလို့ရှိရင်လည်း AK47 နဲ့ရှိတယ်အဲ့တော့ပကပတွေကင်တာကတော့ကိုလွင်ကိုလက်ကင်တယ်လို့ကျွန်တော်တို့အကြံပြင်းကျွန်တော်တို့နားလည်ထားတယ်ကိုလွင်ကိုလက်ကအဲဟိုဘာလဲပြည်သေးမလား
เนาะตูไก่เนี่ยลูกเราม้าลงชินลาเปิ้นเนาะเราแลอติจาเราไม่ติดอูเนาะอติจาเราไม่ติดปูดาเปิ้นเอลูกจาเรอะอ่อปักกะบะนี่อ่ะตะนักกูบาลูกไก่หน้าละเนาะสึกกองซีเนี่ยเอลูกตะเด็นผะเลปูล่ะดาไม่รู้ชินอลไก่หน้าล่ะเนาะดาไม่รู้ชินกูอฉิชินพาวเวอร์อานาริปะปูล่ะเราติดจินเลยเราไม่ติดอูเนาะကျွန်တော်ကြားတာတချို့ပက္ကပခေါင်းဆောင်နေဆိုမီဒန်ကားနဲ့အမလီရှေ့နောက်အဲအဲ့ဒါနဲ့ရူးလေဝေါးလေဝေါးလေနဲ့ဒါမျိုးတွေနဲ့အဲ့လိုမျိုးတွေအောင်ကြားတယ်နော်ကျွန်တော်တို့ဆိုတာလေဘာပဲဖြစ်ဖြစ်ပြည်သူတွေကလာပြီးတော့သတင်းပို့တော့မျက်စိကြီးနားကြီးပဲမျက်လုံးပေါင်းတစ်ထောင်နားပေါင်းတစ်ထောင်ပဲကျွန်တော်သိတယ်ကြားတယ်အဲ့မှာဘလောက်မှန်လဲဆိုတဲ့ပုံမှာတော့ကျွန်တော်ပြည်သူကိုပြန်ပြီးတင်ပြတာပေါ့ပြည်သူကပြန်ပြီးကျွန်တော်တို့စစ်စစ်ပြီးတော့ကျွန်တော်တို့ဒါတော့အမှန်ပဲဆိုပြီးတော့လာပြောတယ်ဒါတော့မဟုတ်ဘူးပြည်သူကပဲကျွန်တော်တို့ပြန်ပြောတာပဲကျွန်တော်တို့ကပြည်သူကိုပဲအားကိုးပြီးတော့ပြည်သူရှီကအတန်နဲ့ပဲကျွန်တော်တို့ကကိုယ့်ဘက်ကိုဆုံးဖြတ်ကြရတာဟုတ်ပြီနော်အဲ့တော့ကခုနကဆိုလို့ရှိရင်ပက္ကဖပေါ့ဗျာနော်စစ်ခွေးတို့ရဲ့ထိ ंछ မှုကိုခံရတဲ့မြို့တွေမှာတော်လည်းအုပ်စုတွေချိတ်ဆက်မှုမရဘူးတဲ့အေးဗျာဗျာအခုကနှစ်နှစ်ကျော်သုံးနှစ်ထက်တော့ဝင်ပြီဗျကျွန်တော်ပြောမယ်နော်အန်ယူဂျီအစိုးရခင်ဗျားတို့၅နှစ်ကျော်လို့တော့မကောင်းဘူးရှင်းရှင်းပါ